ငယ်ငယ်ကြီးကြီးကျွန်တော်ကအကုန်လုံး baby ပဲခေါ်တာမြန်မာကျွန်တော်ရဲ့ video ထဲမှာကြည့်လိုက်အကုန် baby ပဲအသက်16နှစ်လောက်တော့အဲ့လိုပဲနာမည်မားခေါ်လို့ပြတ်သွားရှေ့ဘူးလေမင်းမားခေါ်ဘူးလားကွာမားခေါ်ဘူးကိုကတော့မားခေါ်ဘူးလေကိုကမောင်ကွာသူကလာခေါ်ကိုကိုတဲ့ကျေးဇူးပါလို့ဟာရင်ထဲကမီးတောင်တွေပောက်ကွဲအောင်ပေါ့ဟုတ်ဟုတ်ဟုတ်အဲနော်ဂျိုးတော့ဂျိုးပောက်သွားလို့ပဲမျက်တွေကောက်သားအဲကျော်လဲသူ့ဗီဒီယိုလိုပဲကျော်မြင်နေကျွန်တော်ရောက်နေဆိုခံစားလိုက်ရအခုကြည့်တော့ကျွန်တော်လက်ပေါ်မှာကြီးလာတဲ့ကလေးရောနော်အဲ့လိုလက်ပေါ်မှာကြီးလာအရင်တော့ PC လေးအခုကတော့ကြီးလာပြီကျွန်တော်နဲ့အခုဆိုရွယ်သူတော်ဖြစ်နေပြီအခုကသူ့ရဲ့စော်ကြည့်မှုတွေကကျွန်တော်ကလိုက်ပြီးတော့လိုက်ပြီးတော့အဲ့တော့ငါ့ကိုနည်းနည်းပါးပါအဲ့လိုမင်းသမီးလေးပါလေရှာပေးပါအောင်ပေါ့ဟုတ်တယ်ဟုတ်တယ်အခုလဲစစ်ပတ်တွေပါရညာရင်နဲ့အားလုံးကလမ်းကျွန်တော်တို့ကတော့အဲ့လိုမရှိတော့အရင်ကသူ့ဘောကျွန်တော်ငငယ်တော့ရှိတယ်အခုတော့အဲ့လိုကြီးတော့တည်ရမလားဟိုအောင်မလေးကဘီယာဘိုက်ကြိုက်တယ်ဆိုတော့ကျွန်တော်ဘီယာဘိုက်ထားတာအာ तू ကရမ်းလိမ့်ပါတယ် तू ကဟိုဟိုအရက်လည်းမတောက်ဘူးပြီးတော့ဘီယာလည်းမတောက်ဘူး तू ကလုံးဝအားစားပဲလုပ်တယ်အဲ့ဒါကျွန်တော်တော့ကြိုပြောတာမင်းလုံးဝမလုံးနဲ့တော့လို့အဲ့လိုလည်းလည်းမမဒီတိုင်းပဲကိုရဲ့အောင်မြင်မှုပန်းနိုင်ကိုဟိုရောက်အောင်သွားအဲ့လိုမျိုးမင်းဒီအချိန်မှာထိမ့်သိမ့်နိုင်နေဆိုရင်အဆတော့မလုံးနဲ့ပေါ့နော်ဒီတိုင်းလည်းပဲသွားဘာဖြစ်လို့ဆိုတော့အဲ့လိုတောက်စားတဲ့လူရဲ့အသားရည်နဲ့အဲ့လိုဘာမှမတောက်စားတဲ့လူနဲ့အသားရည်နဲ့ကွာတယ်လေဥမာကျွန်တော်လည်းသူနဲ့ကျွန်တော်လည်းသူတို့ပေါ့ဟိုကိုယ်တိုင်းဥမာပေးလိုက်တာသူတို့ဆိုအရန်အဲ့လိုတန့်နေရလေအဲ့လိုကျွန်တော်ဆိုရင်တော့ဒီလိုပဲပေါ့ဟုတ်ပါတယ်ဟောအခုနောက်6လဆိုကျွန်တော်ပြောင်းလဲပြီဟိုကြည့်လိုက်အပြောတော့မခံဘူးကျွန်တော်ပြောင်းလဲတော့မှာเนาะအခု beach သွားတဲ့အချိန်မှာကလေးတွေကို motivation ရပါဟာငါလည်းပြန် train မှရတော့မယ်ဆိုပြီးဘာဖြစ်လို့ဆိုတော့တဲ့မှာစော်ကြည့်ဖို့လိုသေးရဲ့လေလူပြိုကြီးလူပြိုကြီးဖြစ်နေသေးရဲ့ဆိုတော့ဘာညာစော်ကြည့်ဖို့လိုသေးရဲ့ beach ရောက်တော့အင်းကြီးထွက်ရလို့မရဘူးမရဘူးမရဘူးကျွန်တော်တို့ beach ပုံတဘောမှမတင်ရသေးဘူးသူပဲတင်တာပြောပါဘီလာရဲ့စက်ကြီးနဲ့အပါကြက်လေးပြောပါအဓိကတော့ဒီလိုကော်မလေးကြည့်မယ်ထင်တာပေါ့နော်အဓိကဘဲပူကြည့်냐ဒုက္ခလေးတူမနည်းရရေကူးနေရညီကိုရညီကိုပေါ့မိုက်ရင်တော့ဟောဟုတ်ကျေးဇူးပါအဲ့တော့ကျေးဇူးလည်းတင်တယ်ဒါပေမဲ့ကိုကဖြစ်စီကြံကော်မလေးကလာမေးစီချင်တာလေပြင်မလားကိုကြီးပဲလားကိုကြီးအဲ့ကိုရငယ်ကလည်းအဲ့လိုပါပဲအဲ့ဒါဘိုက်ပူအောင်လောက်တာသူကတော့လေအကုန်လုံးထဲမှာအငယ်ဆုံးဆိုတော့သူမယူစီစီကိုနဲ့ကဲဦးမယ်အာဂျီမတ်ချက်လေးတခုပေါ့နော်ဂျွဲလူလိုပဲနော်သူက6လလောက်စောက်လို့ပြောတယ်6လလောက်စောက်ပြီးရတာအပြင်ပြင်ကဲတော့ပါပါဟုတ်တယ်6လတွင်းမှာအကောင်းဆုံးကျူးစားမှာ6လတွင်းမှာကျွန်တော်ဒီတက်ပို့ပြီးတော့သူ့လိုမျိုးဖြစ်အောင်လုပ်အောင်ဒီမိုးလေးကမစလာသေးဘူးပေါ့အာဝေးလို့တယ်ကျွန်တော်ချစ်တဲ့ကျွန်တော်ချစ်တဲ့အခုဟိုဘယ်လိုပြောမလဲညီကိုရေမောင်နှမရေပေါ့ဗောနော်ပြိတ္တတွေပေါ့သူတို့အများကြီးကြိုးစားအောင်ပါအများကြီးကြိုးစားအောင်ပါကျွန်တော်အေးဆေးပဲ40လောက်မှယူဝင်ကောင်းပါတော့45လောက်45လောက်မှအဲ့လို18နဲ့19နဲ့လောက်အဲ့လိုလီโอနာໂດလို့ပေါ့ไอดอลလို့ပေါ့အဲ့ဒါဘေးဒီတိုင်လေးတွေလည်းဆိုင်ပါဟမ်ဟုတ်တယ်ကျွန်တော်ကအဲ့လိုကျွန်တော်ထက်ငယ်ကြီးကြီးကျွန်တော်ကအကုန်လုံး baby ပဲခေါ်တာမြန်မာကျွန်တော်ရဲ့ video ထဲမှာကြည့်လိုက်အကုန် baby ပဲ baby ပဲဘောနော်နာမည်မမအောင်လားဘယ်သူနဲ့တွေ့တွေ့နေနေမဟုတ်ဘူးလေအသက်16နှစ်လောက်တော့အဲ့လိုပဲနာမည်မားခေါ်လို့ပြတ်သွားရှေ့ဘူးလေတွဲတာဟောတွဲတာတပတ်လောက်ပါရှင်မင်းတို့မားခတ်ဘူးမားမားခေါ်ဘူးလားကိုကမားခေါ်ဘူးကိုကတော့မားခေါ်ခံဘူးလေဟာလားမားခေါ်ခံဘူးလားဟာလားကိုကမောင်ကွာသူကလာခေါ်ကိုကိုတဲ့ကျေးဇူးပါလို့ဆရာရဲ့အဲ့လိုခေါ်ခံဘယ်လိုပြောရမလဲဟာကိုကမားခေါ်ခံဘယ်လိုပြောရမလဲဟာရင်ထဲကမီးတောင်တွေပောက်ကွဲအောင်ပေါ့ဟုတ်ဟုတ်အဲနော်ဂျိုးတော့ဂျိုးပောက်သွားလို့ပဲမျက်တွေကောက်သားအဲကျော်လဲသူ့ဗီဒီယိုလိုပဲကျော်မျက်နေကျွန်တော်ရောက်နေဆိုခံစားလိုက်ရကန်းကြီးငွေဆောင်တော့မလာဘူးချောင်းသာတော့သွားဘူးလေဒါဟုတ်တယ်နော်အရင်ပြောဖို့ကောင်းတယ်အခုတော့ဒါကျွန်တော်ဆန္ဒရှိတာအခုတော့ကျွန်တော်ဆက်လို့လည်းကန်းကြီးတွေပါတယ်အဲ့လိုလာခင်တဲ့ဆန္ဒရှိရဒါပေမဲ့လာလိုက်ရတဲ့တဝီးနေနေပဲလာတာသိရောဖိုင်းရောမဖိုင်းဟုတ်ပါဒါကကိုကြီးနေနေပဲဖြစ်နေတာပေါ့
ဟုတ်ပါဘာခလေးရတနာပါကိုကြီးနေနဲ့မဟုတ်လေအဲ့လိုတဝီးနေနဲ့လိုက်ရတော့များပြီအဲ့ခါလေးရသွားကျင်တာပေါ့ကိုချစ်တဲ့အဲ့ချစ်တဲ့လူကလည်းမရှိသေးဘူးကြည့်ဇေဘန်ခင်ဟာအရင်ဟာဇေဘန်ဟုတ်ပါတော့တနဆွဲခင်တော့မရတော့ကျွန်တော်ငငယ်တော့လည်းအဲ့လိုပါပဲဇေဘန်ရန်ခင်တာဘန်းလိုက်ကြည့်ချင်ပါဘန်းလိုက်ကြည့်ချင်ပါလားအဲ့ဘန်းလိုက်ကြည့်တော့ဘယ်သူမှမဟုတ်ရဆိုဝဲအဓိကမမိတာပဲဆိုတော့ကျွန်တော်ဒီလိုကြည့်လိုက်တော့ချောတုံးသေးရရှိတာတုံးသေးနဲ့စူရရှိတာစူပဲအဲကောင်းလာလို့ရင်ချီးကျူးရပါတော့အဲဒီလိုတန်ရောသိလို့ဖြစ်နေရပါတော့အားလေကျွန်တော်ဖြစ်စေခြင်းတယ်တကယ်ကျွန်တော်ဘေးနာလူရေအကုန်လုံးပါပြီးတော့ကျွန်တော်လည်းတူတူအလုပ်သွဲလုံးနေလူရေအကုန်လုံးကလည်းကျွန်တော်ကအဲ့လိုအကုန်လုံးဖြစ်စေခြင်းတာအဲ့ဒါကြောင့်အဲ့လိုကြည့်ရခြင်းတယ်ဘာဖြစ်လဲကျွန်တော်တို့လည်းဟိုအရန်ချိုးသားလို့ကျွန်တော်ဘေးနာလူရေအကုန်လုံးကလည်းကျွန်တော်အရန်ဖြစ်စေခြင်းတာအဲ့လိုလေဘလိုလေးစူတဲ့စူရင်ဘလိုမျိုးရှိလဲအဲစူရင်လည်းအေးစေးပါပဲဒါအေးစေးပဲအေးစေးပဲဟိုအဲ့လိုမျိုးလူကြီးတယောက်စုတာမဟုတ်ပဲနဲ့တငယ်ချင်းတယောက်ကဘေးကပျော်ပြနေလို့ပြောပေါ့နော်အဲ့လိုဖြစ်နေတော့ရတယ်ဒါပေမဲ့အကိုကြီးပြောစားတဲ့တော့နားထောင်ပါဟိုလူကြီးတယောက်ဆိုရင်လည်းသူကနားမထောင်တော့ဘူးနားမထောင်တော့တငယ်ချင်းတယောက်လို့ဘေးနားတယ်အဲမင်းဒါလုံးရင်တော့ကောင်းမယ်ဒါဒါလုံးရင်တော့မကောင်းဘူးဒါပဲပြောပြလိုက်တာမင်းမင်းလှုပ်ချင်လှုပ်ဒါကမင်းကိုလုံအောင်ပိတ်ပင်ဘူးမင်းဒါလုံးရင်မကောင်းဘူးဒါလုံးရင်ကောင်းတယ်မင်းကြိုက်တာမင်းလှုပ်ဒါပဲနော်ကြည့်စင်လေအေးသေးပဲအဲ့ဒါမင်းညာရှင်နေရလေချစ်သူမရှိဘူးဆိုပြီးတော့ပြောရတယ်ဒါပေမဲ့အသေးခွက်ရင်တော့ပြန်ပေါ်သွားတယ်ပေါ့နော်ကျွန်တော်ချစ်သူရှိရင်လည်းပေါ့အသေးခွက်လည်းပေါ့ဦးကျွန်တော်ကဘာပြောဆိုဟုတ်တယ်လေအဲ့လေပေါ့အေးသေးပဲကျွန်တော်ကဘာလို့လဲဆိုတော့ဒါမသေးကြသေးလို့လေဟိုသေးကြရင်တော့ကျွန်တော်ပြောမှာပေါ့နော်ဟုတ်တယ်မလားသေးကြရင်တော့ပြောမှာအသေးခွက်ရင်လည်းကျွန်တော်ကြိတ်ပြီးခံစားလိုက်တာမပြောဘူးပေါ့တလုံးကဆိုအဲ့တော့ဒီလိုမျက်မှန်တက်ထားတဲ့ဗီဒီယိုဆိုလေအဲ့ဟာโอ้ကျွန်တော်ရဲ့ view ဆိုအဲ့လိုအဲ့ကျွန်တော်အဲ့မှန်တက်ထားတဲ့ view ဆိုအဲ့ကျွန်တော်အသေးကွဲနေတဲ့အချိန်ဖုံးလာတာမျက်လုံးကိုထားရောင်းနေလို့အဲရောင်းနေလို့ဖုံးလာတာအခုကတော့မျက်မှန်မတက်ဘူးဆိုတော့အေးဆေးပဲအားလုံးစိတ်ထမ်းသာပါစေအမားလေးပါရင်လည်းခွင့်လွတ်ပါလို့နော်အားလုံးပဲစိတ်ထမ်းသာပါစေ